နှစ်သက်ကိုဒါရီယူမသွားပါနဲ့နှစ်သက်ကိုမကောင်းတဲ့အတွေးအမြင်တွေယူမသွားပါနဲ့တော့မကောင်းတဲ့အတွေးအမြင်တွေကိုနှစ်ဟောင်းမှာထားခဲ့လိုက်ပါနှစ်သက်မှာကောင်းမွန်တဲ့အတွေးသစ်အမြင်သစ်တွေနဲ့ပြောဆိုလုပ်ကိုင်ကြံစီပါနှစ်သက်ကိုနောင်တတွေယူမသွားပါနဲ့တော့နောင်တတွေကသင်ခန်းစာတွေယူထားပြီးနောင်တတွေကိုနှစ်ဟောင်းမှာထားခဲ့လိုက်ပါနှစ်သက်မှာနောင်တအသစ်တွေမဖြစ်ရအောင်ပြောဆိုလုပ်ကိုင်ကြံစီပါနှစ်သက်ကိုစိတ်ဆင်းရဲပူလောင်စေမဲ့တောကတွေကိုယူမသွားပါနဲ့တော့စုပ်ကိုင်ထားရလို့မွန်းကျက်နေတဲ့မွန်းကျက်မှုတွေကိုယူမသွားပါနဲ့တော့နှစ်ဟောင်းမှာပဲလွတ်ချခဲ့လိုက်ပါနှစ်သက်မှာတောကကင်းဝေးပြီးစိတ်ချမ်းသာအောင်နေထိုင်ပါနှစ်သက်ကိုမနာလိုဝန်တိုမှုတွေယူမသွားပါနဲ့တော့နှစ်သက်မှာကိုထက်သားတာတွေ့ရင်ဝမ်းမြောက်စွာမုဒိတာပွားပါကိုနဲ့တန်းတူတွေ့ရင်အကျိုးလိုလားတဲ့စိတ်နဲ့မေတ္တာထားပါကိုအောင်နှင်းကြတဲ့သူတွေပေါ်သနာကျင်နာစိတ်နဲ့ကရုဏာထားပါနှစ်သက်ကိုရန်ညိုးရန်စတွေယူမသွားပါနဲ့တော့ကိုပေါ်တိုက်ခိုက်ထားတာတွေရန်ညိုးရန်စတွေကိုမေ့ပစ်လိုက်ပါခွင့်လွတ်တဲ့နာတွေကိုခွင့်လွတ်လိုက်ပါဘယ်သူအပေါ်မှာအာဃာတတွေမထားဘဲအေးချမ်းစွာနေထိုင်ပါနှစ်သက်ကစားပြီးကိုကြောင့်ဘယ်သူမှမထိခိုက်ရအောင်ကိုလည်းမထိခိုက်ရအောင်ပြောဆိုလုပ်ကိုင်နေထိုင်ပါနှစ်သက်မှာကြီးပွားတိုးတက်အောင်ခွန်အားအသစ်တွေမွေးလို့ကြိုးစားပါဒီဘဝမှာရောနောင်ဘဝနဲ့တန်ត្រာမှာပါကြီးပွားတိုးတက်ရေးအတွက်လဲကုသိုလ်အသစ်တွေကြိုးစားပြုလုပ်ပါနှစ်သက်မှာကိုကျမ်းမအောင်စိတ်ချမ်းသာအောင်ကုသိုလ်တွေတိုးပွားအောင်မင်္ဂလာတရားတော်နဲ့ညီနေထိုင်ပါလူမိုက်တွေကိုဝေဝေးရှောင်ပါလူလိမ္မာပညာရှိတွေကိုပေါင်းသိမ်းမိဝဲစည်းကပ်ပါပူဇော်ထိုက်တဲ့ယတနာ၃ပါးမိဘဆရာသမားစတဲ့ပူဇော်ထိုက်သူတွေကိုပူဇော်ပါနှစ်သက်မှာလောဘဒေါသမောဟတွေနည်းအောင်တတ်နိုင်သမျှကြိုးစားပါဒါနပြုတာသီလဆောက်တည်တာဘာဝနာပွားများတာတွေကိုဂရုတစိုက်နဲ့အချိန်ပိုပေးနိုင်အောင်ကြိုးစားပါနှစ်သက်မှာကံဉဏ်ဝရိယမျှတစွာကြိုးစားပါအကုသိုလ်တွေမဖြစ်ရအောင်ကုသိုလ်ကောင်းမှုတွေများများလုပ်ပါအလုံးအပေါ်အမုန်းတရားတွေမထားဘဲမေတ္တာထားပါနှစ်သက်မှာပျော်ရွှင်ချမ်းမြေ့ကြပါစေ